young bida, the Yendu Gale, Aramasole, Yenuma, Makika, Yachaliki, Akuniki, the Mesonita, Ponsale, Yang, and Yachaliki, Natai, Adigaro Nija, Chenu Jalushin, Winishi, Winipilushin on Nija, Pole product for half day, Kamudu, and Nishi, Madilashi, which is Hamal and Mubusa, and I don't live by. อ่ะเนี่ยก็นี่จะเอาละเมียวอย่างเซ็กชวลไลฟ์ဆိုတော့ခီးတစ်ခုသွားတယ်ပြီးနေချာခီးတော့မယ်ဆိုလို့ရှင်နေဒီမှာမြန်လစ်ရှိရယ်နင်းနေရာပဲနေရာသွားခြင်းလည်းဆိုရယ်လို့ဒါပြီးလို့ရှင်နေဒီစားတော့မယ်နိုင်ငံနေရှိရမှာတော့ခီးသွားရရင်ချိန်တယ်ကိုယ်ကထရပ်ဘလော့ကဖုတ်ပြီးမယ်လို့မျိုးလိုက်စတိုက်ပုံလေးတရားရယ်ချိန်စစ်စုံနေသွားခဲ့ရမှာအရှင်နေရာတော့ကိုကတော့တယောက်တည်းပါပဲဟာစားရလည်းနေဒီပြောခ
ြောဟိုတောင်းတဲ့ပြောက်အေးစစ်စစ်ပဲဖြစ်ချင်လို့နေကျညိရယ်အာပြောနှောင်းသဘောတူပဲနေကျအစင်ပြင်းနေပဲတောင်းလဲတရားရှောက်နေကြတာပေါ့ဒါပေမဲ့အခုချိန်ထိလည်းတကယ်ကောင်းပါပဲနေကျအများလဲဆက်ဆိုရှင်ရောပေါ့အဲ့တော့ဒါနေကျ anniversary နေ့တော့လေဒီနေ့အတူနဲ့အာတနေ့ပြန်မှနေကျသွားရယ်ပြီးတော့မြန်မာအစင်မပြေဥစ္စာအဓိကအချိန်ပြီးတော့ဝေးနေတာဒီကြလေဒီဘက်ကအလုံးနဲ့ရုံးရှင်ရိုက်တာနဲ့သူကလည်းသူစီးပွားရေးနဲ့ဆိုတော့ဒီတောင်းနေတဲ့အချိန်မပေးနိုင်တဲ့အချိန်မှာရေဒီယိုမျိုးနေရှူရှူလိုက်တာပေါ့အဲ့ဒီဒီတိုင်းမှနေရှူကျွန်တော်မုံလည်းမရှိဘူးသူလည်းချစ်တယ်သူလည်းနေရှူချစ်တယ်အဓိကကတော့လူငယ်ချစ်တော့အချိန်ရတဲ့ဒီသက်ရွယ်မှနေချာအောင်မြင်ချင်တယ်လုံးလုံးချစ်တယ်ဒီလောက်ကိုပဲနေချာဦးစားပေးလိုက်တဲ့သဘောပါစုံတဲ့လက်နဲ့ကတခါမှမဝင်ဘူးလေအဲ့တော့လက်ကိုပဲယူလိုက်တာပါလေအဲ့တော့လည်းပြောလို့မရပါဘူးလဲတဲ့လူတော့နေချာမပြောချင်ပါဘူးဒါပေမဲ့အဓိကကကိုငယ်တုံးရွယ်တုံးမှာကိုသွားချင်တဲ့လမ်းကြောင်းတစ်ခါမှရှိနေတယ်အဲ့ချိန်မှာကိုအချိန်ကိုမျှမပေးနိုင်တဲ့အချိန်မှာကိုလှုပ်ချင်တဲ့ဟာကိုရင်ဦးစားပေးလိုက်တယ်လို့ပဲပြောချင်ပါတယ်